Hello, my name is Test time your mama choose over. So now you can video imaro. Video a blog ma logo blue am less right. No, the header session machine menu, main menu blue below ame, drop down menu blue below ame, mini drop down menu blue below am less right. No, the put session machine. No, the low bony Marco blog mapa down in its description level. Blue am less row, you will be giving bare. Now you could video maro. No, the blog here, the put session machine is no demand. The blog templates को साबिरो ये थारे लुए credit पे थारे दी credit सा जाऊँ लियो नो दी blog में जाऊँ थारे टाइम में नो दी माँ को बाइन लूपे आम पिलो आम ले सुराओ जनो को वीडियो माँ जाऊँ यहाँ पे मार्च बारे नो दी blog को दी माँ दियारी जाऊँ पियो जनो को ना में लिप चुपो तो जनो ब्लू पिलो आम ले सोए नो जनो दी blog आरे उतना आवामे blog आरे उतना भी तो आई सोए जनो दी माँ team ဆိုတဲ့ဥစားရှိပါတယ် team နဲ့ကိုသွားပါမယ် team နဲ့ကိုရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ customize ဆိုတဲ့ page မှာကျွန်တော်တို့ဒီမှာ trick and tone လေးရှိပါတယ်ဒီ trick and tone လေးကို click လုပ်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ edit html ဆိုတာရှိပါတယ်ကျွန်တော်တို့ဒီ edit html ဆိုတာကို click လုပ်အောင်မှာဖြစ်ပါတယ်ကျွန်တော်တို့ edit html ကို click လုပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ html file တွေအများကြီးကြာလာမှာဖြစ်ပါတယ်ကျွန်တော်ဒီ file တွေကိုမှကျွန်တော်ဒီ file တွေကနေမှကျွန်တော်ဒီကြိုက်တဲ့အကြောင်းမှာကျွန်တော်ကာစာလေးချပြီးတော့ကျွန်တော်တို့ control f ဆိုတာလေးကို click လုပ်လိုက်ပါ control နဲ့ f ကိုတွဲနေလိုက်ပြီဆိုရင်ကျွန်တော်တို့ဒီထိပ်မှာ search box လေးကြာလာပါလိမ့်မယ်ဒီ search box မှာကျွန်တော်တို့ဒီမှာ create text ဆိုပြီးတော့ရိုက်လိုက်ပါ create text ဆိုရိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ enter ခေါက်လိုက်တာနဲ့ကျွန်တော်တို့ဒီမှာ created page ကိုရောက်လာပါမယ်ကျွန်တော်တို့ဒီမှာ create text ဆိုတဲ့ဥစ္စာကနေပြီးတော့ကျွန်တော်တို့ဒီမှာ enter တစ်ချက်ခေါက်လိုက်ပါပြီးရင်နောက်တစ်ချက်ထပ်ခေါက်လိုက်ပါဖတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ created cache ရှိမှာကျွန်တော်တို့ဒီမှာ html လေးတစ်ခုထည့်ပါမယ်ထည့်ရမယ့်ဥစ္စာကိုတော့ကျွန်တော်ဒီ video ရဲ့ description မှာထည့်ပေးထားမှာဖြစ်ပါတယ် description မှာသွားပြီးတော့ copy ယူပြီးတော့မှထည့်လို့ရပါတယ်ကျွန်တော်တို့ပထမဆုံးထည့်မယ့်ဥစ္စာတော့ဒီစာကြောင်းလေးပဲဖြစ်ပါတယ်ဒါလေးကိုကျွန်တော် copy ယူပြီးတော့ကျွန်တော်ဆောင်းတော့ထည့်မယ့်နေရာမှာထည့်မှာဖြစ်ပါတယ်ဒီကောင်လေးကို copy လုပ်လိုက်ပါမယ်copy လုပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီထိပ်မှာနေရာလေးမှာပဲကျွန်တော်တို့ paste လုပ်လိုက်ပါမယ် paste လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီ a ဆိုပြီးတော့ကျွန်တော်တို့ဒီမှာ angle လေးရဲ့နောက်မှာကျွန်တော်တို့ဗာထည့်မလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ div ဆိုတဲ့ဥစ္စာလေးထည့်ပါမယ်ဒီကောင်လေးကိုပဲ copy ယူပြီးတော့ကျွန်တော်တို့ဒီနောက်မှာထည့်မှာဖြစ်ပါတယ် paste လုပ်လိုက်ပါပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့နောက်ဒီနေရာမှာကျွန်တော်တို့ထည့်စရာရှိပါသေးတယ်နောက်တစ်နေရာမှာထည့်ရမယ့် code ကိုလည်းကျွန်တော်ဒီ video ရဲ့ description မှာပေးထားမှာဖြစ်တဲ့အတွက် description မှာသွားပြီးတော့ကျွန်တော်တို့ copy ယူပြီးတော့ဒီမှာ paste လာလုပ်လို့ရပါတယ်ကျွန်တော်နောက်တစ်ခုထည့်မှာတော့ကျွန်တော်တို့ဒီစာကြောင်းလေးပဲဖြစ်ပါတယ်ဒါလေးကိုကျွန်တော် copy ယူပြီးတော့ကျွန်တော်ရဲ့အစောနောက်နေရာမှာထည့်မှာဖြစ်ပါတယ်ထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီ area ဆိုတဲ့နောက်မှာကျွန်တော်တို့ထည့်မှာဖြစ်ပါတယ်ကျွန်တော်ဒီစာကြောင်းမှာထည့်လို့လည်းရပါတယ်ဒီမှာ click လုပ်ပြီးတော့ကျွန်တော်တို့ paste လုပ်လိုက်ပါမယ် click လုပ်ပြီးတော့ paste လုပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ဒီ blog နာမည်ကတော့ကို blog ရဲ့ကိုပြောင်းချင်တဲ့နာမည်အတိုင်းပြောင်းလိုက်လို့ရပါတယ်ပြီးရင်ကျွန်တော်တို့ဒီမှာ blog tutorial ဆိုတဲ့နေရာမှာလည်းကျွန်တော်တို့ဒီမှာကိုပြောင်းချင်တဲ့နေရာအတိုင်းပြောင်းလိုက်လို့ရပါတယ်ကိုယ့်ရဲ့ blog နာမည်အတိုင်းပြောင်းလို့ရပါတယ်ဒီမှာလည်းကျွန်တော်ကိုယ့်ရဲ့ blog နာမည်အတိုင်းပြောင်းလို့ရပါတယ်အဲဒီအကုန်လုပ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာsave လုပ်ရမှာဖြစ်ပါတယ် save လုပ်ဖို့အတွက်ကျွန်တော်တို့ဒီထိပ်က save ဆိုတဲ့ဥစ္စာလေးကို click လုပ်လိုက်ပါ save လုပ်ပြီးသွားပြီဆိုရင်တော့ကိုယ့်ရဲ့ blog ကိုသွားပြီးတော့ refresh လုပ်ကြည့်ပါမယ်ကျွန်တော်တို့ရဲ့ blog ကိုသွားပြီးတော့ refresh လုပ်ကြည့်ပါမယ် refresh လုပ်လိုက်တဲ့အခါမှာကျွန်တော်အစောတော့ကျွန်တော်တို့မရှိတော့ဘူးကျွန်တော်တို့ဒီ blog ကို credit ပေးထားတဲ့ဥစ္စာပျောက်သွားပြီးတော့ကျွန်တော်တို့ဒီမှာကို blog ကိုပိုင်ဖြစ် blog အနေနဲ့ကိုပိုင် theme အနေနဲ့ရှိသွားပြီဖြစ်ပါတယ်ကျွန်တော်တို့ဒီမှာဆိုရင် tester blog tutorial ဆိုပြီးတော့ရှိနေပြီဖြစ်ပါတယ်ကျွန်တော်ဒီ blog မှာလည်းကိုပိုင်ဒီမှာ copyright tester မြန်မာ alright research ဆိုပြီးပေါ်နေတယ်လို့မျိုးပဲဒီ blog မှာလည်း copyright tester blog tutorial alright research ဆိုပြီးပေါ်နေဖြစ်ပါတယ်ကျွန်တော်တို့ဒီမှာဒီ blog name နဲ့ blog address လေးကိုတော့ကျွန်တော်တို့ဒီမှာထည့်တဲ့အခါမှာ
ကျွန်တော်ပြန်ကြပြပါမယ် control F ကို click လုပ်ပြီးတော့ကျွန်တော်တို့ဒီမှာ create text ဆိုပြီးတော့ရေးလိုက်ပါ create text ဆိုရိုက်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ enter ခောက်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ created page ကိုရောက်ပြီဆိုတာနဲ့ကျွန်တော်တို့ဒီမှာဒီပထမဆုံးဒီနေရာလေးကိုကိုယ့်ရဲ့ blog ရဲ့ link ကိုထည့်ရပါမယ်နောက်တစ်နေရာကတော့ကျွန်တော်တို့ဒီမှာ title ဆိုတဲ့နေရာမှာကိုယ့်ရဲ့ blog title ထည့်ရပါမယ်ဒီနောက်မှာလည်း blog title ကိုပဲထည့်ပြီးမှကျွန်တော်တို့ဒီ blog မှာပေါ်သလိုမျိုးပဲ copyright ဆိုပြီးတော့ alright reserve ဆိုပြီးတော့ပေါ်ရဲ့ကြားထဲမှာကျွန်တော်တို့ကိုယ့်ရဲ့ blog ရဲ့ name လေးရောက်နေမှာဖြစ်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီ footer section မှာကိုထည့်ထားတဲ့ template ကို credit ပေးထားတဲ့ဥစ္စာကိုဖြောက်ပြီးတော့ကိုယ့်ရဲ့ blog ကိုပိုင်အနေနဲ့ရအောင်ဘယ်လိုလုပ်အောင်လဲဆိုတာကိုပြောပြပေးခဲ့တာဖြစ်ပါတယ်ဒီဗီဒီယိုကဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်